ဒီနေ့တရင်တွေကိုရွှေနွယ်နဲ့တို့ကိုလင်းထက်ကတင်ဆက်ပေးပါမယ်။ Minglava, Pirin the Rinigo in Sir Pivaromachinol in Taba. Bramazon in an Engano Diming and Pogo don sent Suji as you can drink up your piabame. Upiomin the Zigan is shrine dollar, you had a sobi, so sweet, me chakere, mudwe. Nangano Diming and Pogo don sent Sujiga, Piranzu dialo dojo tea as you can tatarama, Novamala tieniga as you can go pay cha like pare. Piranzu dialo dojo yoma as you can pay cha kayayin, a two you can subi tanabime, Nangano Diming and Pogo in a tea mudwe as you can set them a taguro, Matia di babu. Upium in the Ingurai, Nangano Diming and Pogo don San Sujigo, American dollar chow dine, getting me kaushui, kuna beta, big a jow, Natana set the kuni, Audubala dianiga, Nibiro two dia yoma, trusso getaba. Di muna patta be dia lubia tati, upium in the trusso jabo, don San Sujiga, debe made elu matcha pivare. Arimuda don San Sujigo, Ebola conianiga, a two dia yunga nibio town nangane chama kebare. Lashimaro don San Sujia, Mubon Salimu Dwe, Town and Set Chowne Chama Canabi, now Songjian near Yayin Munga Mudwe, Nibiro Chotown, two dia yuma sabi dia yin signiaze pibari. Tabi NLD Suya letter Nibiro Muro went out da muambo, made charare, agri mutamu as you gane, young 90 Suya put Lumwe Winji Unang and Lin a paw, and made charare agri munga mudwe, as you gang ulendo malati and nigabe pe chakabare. အခုဆက်ပြီးအင်းစိန်ထောင်တွင်နိုင်ငံရေးအကျဉ်းသားတချို့ရင်ဆိုင်နေရတဲ့အခြေအနေကိုပြောပြပါမယ်။ကျိုးပေးကွက်မြတ်ခံရရသူ၄ဦးအတွက်၃လပြည့်အချိန်မှစွန့်ကပ်ခဲ့လို့အင်းစိန်ထောင်တွင်မှာကျိုးပေးကွက်မြတ်ခံရရတဲ့ဦးကျင်မီဦးဖြိုးစရာတော့ဦးလာမျိုးအောင်နဲ့ဦးအောင်သူရာစောတို့အတွက်၃လပြည့်ဝန်ထဲကြောင်းအထိမ်းအနေနဲ့နိုင်ငံရေးအကျဉ်းသားလက်ပတ်အမေရီဝစ်စင်ကြီးထောင်တွင်းမှာဆုံးကပ်ခဲ့ကြပါတယ်။အဲ့လိုလုပ်ခဲ့တဲ့အတွက်ဦးဆောင်သူတွေဖြစ်တဲ့နိုင်ငံရေးအကျဉ်းသားကိုရဲရင်ကိုရဲရင်ပို့ကိုဝတုံဆန်းနဲ့ကိုဟန်တာတို့အပါအဝင် 22ယောက်ကိုထောင်အာဏာပိုင်တွေကအသက်အန္တရာယ်ချိန်ချောင်နေတယ်လို့နိုင်ငံရေးအကျဉ်းသားတွေနဲ့နှီးဆက်တဲ့သတင်းရင်းမြစ်တစ်ခုကမြစီမာကိုပြောပါရတယ်။ထောင်အာဏာပိုင်တွေကနိုင်ငံရေးအကျဉ်းသားဆိုတာမရှိဘူး။အကုန်အကျဉ်းသားတွေပဲဖြစ်တဲ့အတွက်တက်ပစ်လိုက်လို့ရတယ်။ဆိုင်ရွက်တက်ရွက်ပဲကုန်မယ်ဆိုပြီးပြောခဲ့တယ်လို့ဆိုပါရတယ်။ ဥဆောင်သူ၄ယောက်ကိုအဲ့ဒီနေကြတဲ့ကတန်းချေချင်းတွေတက်ပြီးတိုက်ပိတ်ထားတဲ့အပြင်ညနှုတ်ခိုင်းတာမိလာချင်းခတ်ခိုင်းတာတွေကိုပါလုတ်ခိုင်းနေသလိုအလုံးလုံးတာနှေးတယ်ဆိုပြီးတော့လည်းရိုက်နှက်နေတယ်လို့ထောင်တွင်းသတင်းရင်းမြစ်ကနိုဗမာလတရနေ့ညပိုင်းမှာမြစီမာကိုပြောပါရတယ်။ကျန်တဲ့ဆက်9ယောက်ကိုတော့နှစ်ယောက်တည်းချေချင်းတက်ပြီးအဆောင်ကားမှာရှိတဲ့အခန်းတွေကိုပို့ထားတယ်လို့လည်းပြောပါ
ပါစဲပိုးခွင့်အမြန်ဆုံးရကျင်တယ်လို့မျက်စိမှာကိုပြောပါရယ်စစ်ကောင်စီဟာအာနာသိမ့်ပြီးကလေးကစလို့အာနာသိမ့်မှုကိုလက်မခံဘဲဆန့်ကျင်ဆန္ဒပြသူတွေကိုပုံမှန်အမျိုးမျိုးတက်ဖမ်းဆီးမှုဖွင့်နေပြီးထောင်တွင်းဖိနှိပ်မြင့်မှန်မှုတွေကိုလည်းမျိုးစုံလုံးဆောင်နေစေဖြစ်ပါရယ်စကိုင်းတိုင်းဘက်မှာတော့ကလီမျိုးမှာ PDF ထောင်နာတဲ့မိုင်းကိုစစ်ကောင်စီတပ်သားတွေလာရှင်းနေခြင်းမိုင်းခွဲခံရလို့၃တီဆုံးသွားပါတယ်။ကလီမျိုးတောင်မိုင်းမှာကလီနီးပညာတက္ကသိုလ်နားမှာမိုင်းရှင်းမှုရောက်လာတဲ့စစ်ကောင်စီတပ်သားတွေကိုကလီ PDF မိုင်းဖွဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။အဲဒီဘုကတစားစီလွင့်ထွက်သွားပြီးမိုင်းလုံးသွားပြီးတဲ့သူခါပြတ်သွားတယ်လို့အနားမှာရှိနေတဲ့တယောက်လည်းသေဆုံးသွားတယ်လို့ပြောကြပါတယ်။ဒီတိုက်ခိုက်မှုမှာ၃ဆွဲခဲ့တဲ့မိုင်းကကလီ PDF အဖွဲ့ကိုယ်တိုင်ယဒူပရောဂျက်နာမည်နဲ့ထုတ်လုပ်ထားတဲ့မိုင်းဖြစ်ပါတယ်။
Dabian Novamala Diani Menegale, Glimu Miaupat Mubi and Pangu Drabago Maulare, Sigonsi Gana Sigo, Glibidiavga, a thin towner and mine tolone, Pauque Taikai Kerry Dra, Sedamia Bia Tigai and Yashi Dwarelo, Glibidiavga Piovare. နောက်ဆုံးရပြည်ရင်တရေနေကိုဆက်လက်နာဆင်ကြပါမယ်။ဘိတ်တနင်္လာနေ့မိုင်းပေါ်ကဒုံပြောရွာမှာတိုက်ပွဲဖြစ်ပွားနေပါတယ်။နိုဗမာလ၂ရက်နေ့မနက်6နာရီလောက်မှာစစ်ကောင်စီတပ်ကိစခန်းတစ်ခုကိုပြည်သူ့ကာကွယ်ပူးပေါင်းတပ်တွေကဝင်းပစ်တာကနေတိုက်ပွဲဆက်ဖြစ်တာပါ။အပြိုင်အလဲဖြစ်ခတ်မှုကြောင့်စစ်ကောင်စီခန့်ကျွာအုပ်ချုပ်ရေးမှုထိခိုက်ဒေဆုံးသွားပြီးကာကွယ်ပူးပေါင်းတပ်
ပြောချင်းရာအုပ်စုတွေကဒုံပြောအပါဝင်ရွာလေးရွာလက်နဲ့ကြီးကြီးကြာရောက်ခဲ့ပါတယ်နေ့လယ်ပိုင်းလောက်မှာတော့အချိန်လေးပြန်ကြီးကြီးလာတဲ့လူလေတိသားခံတူကပြောပါတယ်ဘိတ်ခရိုင်အတွင်းမှာအခုရပိုင်းတနင်္လာနေ့မြို့နယ်ကကြီးရွာတချို့မှာဆေးရည်ချင်းတွေတက်မှနေပြီးတိုက်ပွဲတွေစတိုက်ဖြစ်ပွားနေပါတယ်တနင်္လာနေ့တိုင်းဘက်ကနောက်ဒရင်တဘုတ်ကိုပဲဆက်ပြောပြပါမယ် တဝဲမှာအလုံယုံတစ်ခုမီးလောင်ပြီးတက်ကြီးပိုင်းမြို့မီးဦးတေဆုံးသွားပါတယ်။တင်းလိုက်တိုင်းတဝဲမြို့ဘော်ကလက်ဖက်ယုံတစ်ခုမှာနိုဝင်ဘာလ၁ရက်နေ့ညနေပိုင်းကမီးလောင်မှုဖြစ်ပွားပြီးလောင်နေမီးကြောက်အသက်80ကျော်အရွယ်မြို့မီးဦးတေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။တမောင်ဝမ်မှာလမ်းမှာရှိတဲ့အိမ်မက်၃၆၆မှာဖြောင်းနိုင်ပြီးထွန်းထားခြင်းအလုံသမားတွေကမီးလောင်မှာဆိုးလို့ဘေးမှာရှ
အဲ့ဒီမီလောင်မှုကြောင့်အင်ပန်ရှင်အမျိုးသမီးတို့တေဆုံးပြီးအလုတ္တမအမျိုးသမီး၃ဦးထိခိုက်ဒဏ်ရာရှိကြတယ်လို့ခရိုင်မီတဲ့တောင်ရှိသူတို့ကပြောပါတယ်အသက်86နှစ်အရွယ်ဒေါ်သိန်းသိန်းကတော့မီလောင်နေတဲ့နေအတွင်းမှာပဲပိတ်မိသွားပြီးမီလောင်တေဆုံးသွားခဲ့ပါတယ်လက်ရှိမှာတော့မီလောင်မှုကိုအမှုဖွင့်ရေးယူနိုင်ဖို့တပွဲမြို့မှာရေစကန်မှာစုံစမ်းစစ်ဆေးနေစေဖြစ်ပါတယ် ကတားမျိုးဝင်မှာဖန်ခံရတဲ့အင်းတော်ပလဖာတပ်ဖွဲ့ဝင်2ဦးအသက်အန္တရာယ်စိုးရိမ်နေရပါတယ်။စကိုင်းတိုင်းကတားမျိုးမျိုးဝင်စစ်စေးရေးကိမှာဖန်ခံလာရတဲ့အင်းတော်ပြည်သူ့လုံခြုံရေးတပ်ဖွဲ့ဝင်2ဦးကတားစစ်ကြောရေးမှာရောက်ရှိနေပြီးအသက်အန္တရာယ်စိုးရိမ်နေရတယ်လို့အင်းတော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်2ဦးကပြောပါတယ်။အောက်တိုဘာ30ရက်နေ့နေ့လယ်လောက်မှာ ရဲဘော်ကိုကျော်လင်းထွန်းနဲ့ကိုအောင်မင်းဦးတို့နှစ်ဦးဟာလက်လုံလက်နက်တွေနဲ့အတူကတားမျိုးဝင်စစ်စေးရေးကိမ်မှာအဖမ်းခံလိုက်ရတာပါ။ဒလန်သတင်းပေးတဲ့အတွက်စစ်စေးခံလိုက်ရတာဖြစ်ပြီးအခုလက်ရှိမှာတော့တေဘီဆိုတဲ့သတင်းတွေပါထွက်ပေါ်နေတယ်လို့လည်းအင်းတော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကမျက်စိမှာကိုပြောပါရယ်။အဲ့ဒီကတားမျိုးဝင်စစ်စေးရေးကိမ်မှာစစ်သားနဲ့ရဲစံကားယောက
long den shao ni abi, long jong ne yama yaoshi ne bi lule di yaware. Shewa no pansi kayane patabi, sikansi wara pian media di maro, lalo bistro tele, kawain chin nata, phone alone to pamire lo popia taware, eri katamu sisi keko, pire august la secha ni rongale, kata bidu kawe japwene, nyamanang along saya, jangamia democratic tao, abs tf ubang japwero, bonkwe taikai kebadi. Mainly Mamida Masound Durigo Chin Chowni de Juya Mili Comdi Okta Takanayabare. Mainly Dai Mediamune Ngedu Juya Mani Tine, Juya Mili Comdi Okta Unyoha, Arbala Donsa Tieni Nyani Banga Takanayarelu, Didagan Uga Mizimago Piovare. Lena Gain Soundare Lungauga Pansi Dwabi, Tune Shinaga, Time Play Chowns and Nama, Tanane Pita Kangiaraba. Didagan Dugaro at the Kayaduha, a jinga and the Ibime, sit the kine dine lilo pinid now by Maro, Pojayara yada tu dabong yabi, Mida zo songai, Masami yonga luri kobi, Mida piodari lula relu piovari. Dita Piamugo, Junigon Gurilla Force ne, Sky Hero Media, Puerua lu songerelu drin topian tabare, Unio chella simibo drapanzida pibi, Tabire drapita like de lule, topian jama pashibare. Nizima Radio ye dinizengaro di lao pawe. Nima nanganu nangana bang, siana shen bigani kinwe bi. Kosei naba jama chanda ba zilu. Nizima Radio puetam yaga su dao mieta puta lai bare. Nima didure netu ye dinime Nizima Radio be pipare. Nasenge jadure along jama jawa zishen.